မသိအပင်းနေတဲ့ပြိတ္တတွေကိုစကားလေးတခုမဲ့တခုမဲ့ရိုးရှင်းဆုံးစကားလေးတခုပြောရမယ်စကားလေးပြောချင်တယ်အဲရိုးရှင်းဆုံးကတော့ပြိတ္တတွေပြောချင်တယ်အမျိုးသမီးတယောက်ကဘာကြီးပဲဖြစ်နေဖြစ်နေပေါ့နော်ဟုတ်ကဲ့တကယ်တမိုးထားရဲ့ယောက်ျားလက်ထဲမှာရှိနေတယ်အဲ့ဒီအမျိုးသမီးဘာပဲဖြစ်နေဖြစ်နေတံပိုးလုံးဝအရှိဆုံးပါပဲပေါ့နော်အဲ့ဒါလေးပဲပြိတ္တကိုပြောချင်တာပါဘာပြောလဲဒါတိုင်းနည်းနည်းမှာခိတ်စားလိုက်ရပါတယ်ရုပ်လည်းပါပြီချောကလက်လည်းပါပြီနော်ပန်းစည်းလည်းပါပြီဒီထဲမှာတစ်ခုခုတော့ဖြစ်တယ်ဘာဖြစ်မှန်းလို့ထင်ပြောတာပြောတာဟုတ်ပါပြီခွင့်ပြုနေပါပြီဟုတ်ပြီတဲ့ကြီးကိုခဏပြလိုက်မယ်နော်ပြည့်တဲ့ကြီးကိုပြမယ်ဆိုရင်တော့ဖြစ်ဒါကဒါ1000နဲ့တအုပ်ဒါ900နဲ့တအုပ်เนาะစကားသိမ်းပါဒါလေးကြည့်ကြည့်ပေါ့ဘောကြည့်ပါအများကြီးတယ်เนาะအများကြီးပဲအများကြီးပဲဝတ်ကြည့်ပါအောင်တော်ရဲ့လားလက်တရာချော်ပြီးတော့တုံလို့လက်တရာချော်ပြီးတုံလို့အလင်းရပြီးတော့မမားရဲ့ဘယ်သူရောမောအေးใส่เน็ตไปอ่ะใส่เน็ตใส่ไปเดี๋ยวไปดูปุ๊บไปอ่ะรู้เต็มเต็มจะได้ดูแล้วขึ้นมาป่ะอ่าใส่ตาแล้วเนาะไม่ชิดแต่ดูแล้วไปปุ๊บเลยเนาะถ้าเป็นแล้วมีสิตาอ่ะชิดแต่ดูอยู่ไปได้ไอ้เป๋ปะเนาะชิดแต่ดูอยู่ไปได้ไอ้เป๋69ปุ๊บนี่สิ69ปุ๊บมาเนาะถ้าตะเกียบชี้อะไรดูอยู่ไปได้ไอ้เป๋ปะเนาะสรุปအဲ့အဲ့ဆိုတော့စေမီကုန်းလေးနည်းနည်းလာမယ်နော်စေမီကုန်းလေးအများကြီးစေမထိုးပါဘူးအများကြီးစေမထိုးဆိုတာဒီနှင်းစီပန်69ပွင့်လည်းပါတယ်နော်ဒါဘလတိုင်းလေးမှာကွာလုံးဝစုံရမယ်ကိတ်လေးလည်းပါတယ်အဲတခြားသောချောကလက်ရုပ်လေးလည်းပါတယ်ပေါ့နော်ဒီ surprise gift တွေရဲ့မှာအကြိုက်ဆုံးတစ်ခုယူပါတယ်ဘယ်ဟာလေးဖြစ်ပါ့အကြိုက်ဆုံးကတစ်ခုယူချင်လားနှစ်ခုယူချင်လားအဲတစ်ခုပဲယူမယ်တစ်ခုပဲယူဘယ်ဟာလေးဖြစ်လဲအဓိကတော့တင်ဒီတံခိုးကြီးရဲ့ဆိုတာတပေါ့နော်ဒီနှင်းစီပန်ကိုတင်ရွေးချင်တယ်ဟာအဲ့ဒါကဘာဖြစ်လို့လဲဆိုတော့ဒီနှင်းစီပန်69ပွင့်ရဲ့အထိပ္ပယ်ကိုသိမှသာကိုချစ်တဲ့လူကိုပေးလို့ရတာဒီပတ်ဆက်လို့ပေါ့နော်ဒီကုလားတော့ရဲ့စိတ်နဲ့ဆိုလို့ကကြတော့ဘယ်လိုပြောမလဲနေ့စဉ်လေးရဲ့ပေါ့နော်အပြင်မှာဟိုဝယ်ရင်းနဲ့လည်းတင်းလို့ပဲမဆိုလေပတ်ဆက်ရှိရင်ဝယ်လို့ရတယ်ဒီငွေဆိုတာလည်းတင်းလို့နေ့စဉ်မြင်တွေ့နေတာပေါ့နော်ဟုတ်ကဲ့အဲ့တော့တင်းကရွေးချယ်တာကဒီနှင်းစီပန်လေးကိုရွေးချယ်တယ်အဲ့တော့နေ့စီမှာတော့အနီလေးဖြစ်တယ်ပြီးတော့နောက်တစ်ခုကကိုဘာဟိုဘယ်လို69ပွင့်လဲတကယ်ရှိပြီးတော့တကယ်တန်မိုးထားပြီးဒီရဲ့အထိပ္ပယ်ကိုသိမှလားအခုသိလို့ဆိုရင်ဒါနေ့စီမှာရဲ့အပွင့်ဘလောက်မှာဘလောက်ဆိုရဲ့အထိပ္ပယ်ကိုသိလို့ဦးတယ်
မသိသေးဘူးပေါ့နော်ပြောရမယ်ဆိုရင်တော့ပို့ပေးတဲ့လူအတိတ်ပဲဖွင့်ဟောင်းဝင်ဝင်စေဖွင့်ဟောင်းဝင်ခံချက်လေးအတိတ်ပဲဖွင့်ခိုင်းလိုက်နေနော်ကိုရဲ့တော့အတိတ်ပဲဖွင့်မပြတော့နော်ဒါအတိတ်ပဲကိုရဲ့အတိတ်ပဲဖွင့်ပြရမယ်နေသားမို့ဘာလို့ဆိုကိုရဲ့အတိတ်ပဲသိနေတော့မပြောပြဘာလို့လဲသိလားမနာလို့လေလို့ဘာလို့ဆိုကိုရဲ့ကလိုက်ပဲပို့ရတာဒီနေ့ကစပိုက်ကစ်ကိုလိုက်ပဲပို့ရတာကိုမရအောင်ဆိုတော့မနာလို့ဝင်ပြပါမနာလို့ဝင်ပြပါဆိုကိုရဲ့မပြောပြတော့ဘူးဒါပို့ပေးတဲ့မတင်းကိုချစ်တဲ့လူတယောက်ကအဲဒါပါအတိတ်ပဲလေပြန်မေးကြည့်လိုက်နော်ဒါလေပူရင်ခုံမှုကောင်းမှထင်တယ်နော်ဆိုတော့ဒီနေ့ surprise gift တွေကတော်တော်လေးများပါပြီဒါဘလက်တိုင်းလေးမှာဒါပုံမှန်ဆိုလို့ရှိရင်ချောကလက်အယုတ်ပန်းစည်းပေါ့နော်အဲ့ရဲ့ပြည့်စုံတဲ့ဘလက်တိုင်းလေး surprise gift ကိုလည်းရတယ်နော်ဒါဘာပဲပြောကိုယ့်ကိုချစ်တဲ့သူတယောက်ရှိရဲဆိုတာဘလိုပဲဖြစ်ဖြစ်ကိုယ့်ကိုချစ်နေတဲ့သူရှိတာဒါပျော်စရာကောင်းတာပဲနေနော်ဆိုတော့ဒီနေ့ဘလက်တိုင်းလေးမှာအရန်ပျော်စရာကောင်းသွားပြီဆိုတော့ပို့ပေးတဲ့လူကအမှားကားလေးလည်းပါထားလိမ့်မယ်။သူကမတင်ပွားမှာတတရရပြပြရွှေရွှေနဲ့အောင်မြင်မှုတွေအများကြီးချက်ပြီးတော့ရပါသေးလို့သူကစတောင်းပေးတဲ့အငြင်းတန်းပြုံနေပြီးတော့အငြင်းတန်းလှပြီးတော့ပြုံနေသေးပါတဲ့နော်။ဆိုတော့ကိုယ့်ချစ်တဲ့သူတွေရှိတဲ့အတွက်ပြောဖို့ကောင်းတယ်ပြီနော်။ပြောဖို့ကောင်းတဲ့ဘဝလေးမှာအခုမတင်ကကိုယ့်ချစ်တဲ့သူတွေကိုအခုလက်ဆောင်ပို့ပေးတဲ့သူရောဒီတခြားသောကိုယ့်ကိုချစ်သေးနေတဲ့အားပေးနေတဲ့သူတွေရောအမှားကားလေးပြောပြပါမယ်ရှင်။သောအောင်လေဒီကပူပြီးတော့နေပြပါမယ်မလို့အဲ့တော့ဘာဖြစ်ဖြစ်အတိုက်ခိုက်တယ်ဆိုင်ဒီကပူပြီးတော့နော်အားလုံးကြောပြပြီးတော့ဒီကပူပြီးသောအောင်တင်နေပြပါမယ်လို့ဘာဖြစ်ဖြစ်ဒီချိန်မှာဒီနေရာမှာနေဆိုတာရတိပေးနိုင်တာကိုယ်ချစ်တဲ့ပိတ်သက်တွေရှိနေသေးလို့ဒါဒီလိုမျိုးအချိန်မှာရတိပေးနိုင်တာမဟုတ်လို့ဘာဖြစ်ဖြစ်တင်းကိုခုလိုမျိုးကြောချင်အောင်တာပေးရတယ်ချစ်နေရရဲ့ပြရတော့ဒီတော့လေအတိုင်းမတည်လဲဝါတာမှာလေအဲ့တော့ဒီနေ့လေမျိုး surprise ဘာမှမရဘူးပေါ့နော်ဒီကတော့မိမတရားမှာကိုအမျိုးတန်ဖိုးထားနေတဲ့အရာတစ်ခုကိုတကယ်ဝမ်းသာပါတယ်အဲ့တော့ကျော်အောင်လေးနေပြပါမယ်ပို့ပြီးတော့သိဖို့ချစ်တဲ့ပိတ်သက်လေးနဲ့ပို့ပြီးတော့ချစ်ပေးပါပို့ပြီးတော့လည်းသင်ရဲ့ဘဝကိုထောက်ပြပေးပါပေါ့နော်အထူးကပိတ်သက်တည်းရဲ့အားစေးကစကားတစ်ခုကအစ်တို့အားစေးဖြစ်ပါလေအမိုးကြီးပတ်စံနေနဲ့လည်းမလဲနိုင်ဘူးပေါ့နော်။အားကြောင့်မလို့ဒီကိုချစ်ပေးတဲ့ပိတ်သက်တည်းကဒီတစ်ချက်တစ်ပို့ပြီးတော့လည်းချစ်ပေးပါ။အခုဒီကအမှားစကားပြောပေးကြရတဲ့ဒီချစ်တဲ့သူကလည်းပို့ပြီးလောက်အောင်လည်းနေပြပါမယ်။ဆူတောင်းပေးတဲ့လူကဘဝမှာအရင်အဲ့ agent နေ။ agent နဲ့အရင်နေချင်တယ်။ချစ်ခင်ရတယ်ပေါ်လာတယ် agent ပါပါနော်။ဘာလို့လဲအချစ်တရား agent စီရယ်နေနော်။အဲ့တော့အချစ်တရား agent စီရတဲ့ဆန္ဒမတင်ရပြောတယ်။ဒီမင်းစီကန်တီကိုအကြိုက်ဆုံးလို့ပြောရလေအဲ့တော့ဒီတမိုးကြီးပစ္စည်းကလည်းပြန်မြူသွားတော့ခုနကကတော့ပြန်သွားတော့မယ်နော်ဘာလို့ကိုမရအောင်ဆိုတော့လေအများရတာလေးပဲဒီနေ့ live ဘတ်ဖို့အစီအစဉ်ရှိတယ်နော်အဲ့တော့ခုနကကတော့ပြန်သွားတော့မယ်ခဏတော့ကြည့်လိုက်နော်ချောကလက်တွေလည်းပါတယ်အယုံတည်းပါတယ်နော်ခဏတော့ကြည့်ခွင့်ပေးမယ်ဖောက်အောင်မလားဖောက်ခွင့်ပေးမယ်ပြီးပြန်သွားတော့နော်ဆိုတော့ဒီနေ့ဘလတိုင်းလေးနေ့မှာဒီလို surprise ရမယ်ဘူးမျောလင့်ထားမိလားမမျောလင့်ထားမိလားမင်းတော့ဟာလေမမျော်လင့်ထားဘူးပေါ့နော်ဒါပေမဲ့ဟိုမမျော်လင့်ထားဘူးဆိုတော့တကယ်လောက်တမိုးချီချီရလေးပါရပေါ့နော်အဓိကတော့ surprise gift ကဘာလို့လဲဆိုတော့ဒါတင်းရဘဝရေပေါ့နော်အနေချင်းလိုဝဲချက်လေးကိုဟာဘလိုဝဲဖြစ်ဖြစ်အတိမတ်ပြီးပြီးတော့ဒါလူမျိုးတမိုးချီရလေးပေးထားရဆိုတော့နောက်လည်းဒီထဲပို့ပြီးတော့ချစ်ပေးပါပေါ့နော်ဒီလိုပဲတင်းပြောရတော့ဒါကဘာလို့ဖြစ်ပါတင်းကဒါအသေးစိတ်ကမှစပေါ့နော်ဒီလိုဆိုင်ပြီးရပုံမျိုးပါဟာအဲ့တော့အမျော်လေးထားပေါ့နော်ဒီနေ့ကတငယ်ချင်းနဲ့တော့တဲမှာပြိပတ်သားလေးပြန်မိမနာသာစားရပေါ့နော်မင်းကလည်းမင်းကဆိုလည်းအဲ့လိုပေါ့နော်အကျိုးကိုချစ်တယ်ဟာဆရာမတွေပါအကုန်ကမင်းညာ surprise တိုက်တယ်ပေါ့နော်ဘာဖြစ်ဖြစ်တကယ်ပျော်ရှင်ရတဲ့ဒီနေ့ Brandon လေးပါပဲလို့အမေကြီးကလည်းချမပေါ့နော်တည့်ရဒီအတိတ်ကမှဒီလိုမျိုး surprise မျိုးတင်အကျုံမှုပေါ့နော်အဲ့လိုဒါဆိုရင်ဒီလိုမျိုး surprise ကဒါဘဝမှာပထမအဦးဆုံးပေါ့ဒါကဒီလိုပုံစံမျိုးလေးရတာဘဝမှာပထမအဦးဆုံးချိန်ပါပဲရှင်ပထမအဦးဆုံးချိန်ပထမအဦးဆုံးချိန်ရဲ့ surprise gift ရတာလေဘယ်လိုဘယ်လိုတော့ချုပ်မြင်သွားလဲပြောပြပေးပါဦးကိုရီးယားမသိဘူးတော့လေသိဘူးချင်တော့ပါများခံစားရတဲ့ဟာကိုရီးလေးနည်းနည်းအငြင်းဆန်းလေးငြင်းဆန်းသိခွင့်ပြုခွင့်ပြုပါချုပ်မြင်ရလဲဆိုတော့ခုနကမြင်တဲ့အချိန်ပဲဘယ်လိုလဲမပြောပြအတတ်အောင်ပေါ့နော်ဒီလိုလေးဝမ်းတာဝမ်းနေဝမ်းနေတယ်ဝမ်းလဲဝမ်းတာရဲ့အပိုင်းကဘာလဲဆိုတော့ဝမ်းတာတာကလည်းကိုယ်ကဒီလိုမျိုးတံပိုးထားပြီးတော့ကွာဟာကိုချစ်ပေးရအောင်ဟာဒီဝမ်းတာရဲ့ပေါ့နော်ကိုမလိုတံပိုးထားပြီးချစ်တဲ့သူရှိရဲ့ဆိုတော့ကိုချစ်ရတဲ့အတွက်ဘဝမှာအမျိုးသမီးတစ်ယောက်ကဘာပဲဖြစ်ဖြစ်အချစ်ခံနေကြဟာတံပိုးထားတဲ့အနေနဲ့ယောက်ျားလေးတွေဟာအချစ်ခံနေကြအဲ့ကိုမလည်းဒီလိုမျိုးရှိပါလားဆိုတော့
အတူရပြောချင်တာဘာနဲ့မှမလဲနိုင်နေနော်မနေ့ကကျတော့ဗာလဲဆိုတော့ဒါကိုယ့်ရဲ့ဘဝပေါ့နော်ကိုယ်ပြတ်တန်းလာတဲ့အပေါ်မှာကိုယ့်ရဲ့ဘဝကိုယ့်ရဲ့စိတ်နေစိတ်ကအားလုံးကိုနားလည်ပြီးပြီးတော့ဒါကအပိစကားလေးပြောရတော့ဟဲ့အဲ့ပုံမှာလေဒီနေ့ဝမ်းလဲဝမ်းနိုင်ဝမ်းနေတယ်လို့အားလည်းကိုချီရခံလို့ရှိရှင်လည်းပို့ပြီးတော့ထင်းအဲ့လိုပါဆိုတော့ဒီကနေချီရသူတွေအားလုံးကိုဒီမှာစကားလေးကပါပြီးသွားတယ်ကဲမသိဘူးအားပေးနေတဲ့ပရိသတ်တွေကိုစကားလေးတစ်ခုမဲ့တစ်ခုမဲ့ရိုးရှင်းဆုံးစကားလေးတစ်ခုပြောရမယ်စကားလေးပြောချင်တယ်အရိုးရှင်းဆုံးကတော့ပရိသတ်တွေပြောချင်တယ်အမျိုးသမီးတစ်ယောက်ကဘာကြီးပဲဖြစ်နေဖြစ်နေပေါ့နော်ဟုတ်ကဲ့တကယ်တမိုးထားရင်ယောက်ျားလက်ထဲမှာရှိနေတယ်အဲ့ဒီအမျိုးသမီးဘာပဲဖြစ်နေဖြစ်နေတမိုးလုံးဝအရှိဆုံးပါပဲပေါ့နော်အဲ့ဒါလေးပဲပရိသတ်ကိုပြောချင်တယ်အကြောင်းမလို့ဟိုတင်းလို့မျိုးပေါ့နော်။ဟာဘဝမှာအမျိုးမျိုးအနေဆိုင်နေရတဲ့အမျိုးသမီးတွေရှိမှာပါ။ဟာအဲ့တော့ဘဝမှာလည်းတင်းလို့မျိုးတင်းတဲ့အများကြီးပါတယ်။တံမိုးထားပြီးချစ်ခင်ရတဲ့အမျိုးသမီးတွေအများကြီးရှိမှာပေါ့နော်။အဲ့တော့ဘာလို့ပဲပြောအတိအရောဒီနေ့တော့တော့တော်လေးပြောဖို့ကောင်းတယ်လို့အာဒီနေ့ရဲ့ဘလတိုင်းလေးချစ်တဲ့သူကိုဒီမှာစကားပို့ချင်တာကဒီနေ့ဘလတိုင်းလေးမှာချစ်ခင်ခင်လေးအားလုံးပြောချင်ရပါစေ။ဟုတ်ကဲ့ရအမလည်းခင်ဒီနေ့ဗလန်တိုင်းလေးမှာစပြီးတော့ကိုချစ်တဲ့သူကစပြီးတော့အဲဒီလိုမျိုးလက်ဆောင်ပေးရတော့နောက်နှစ်တည်းဇာတ်တိုက်ရဖို့စီစဉ်ရှိရနော်နောက်နှစ်တည်းနည်းနည်းပါးပါဘယ်ရောက်နေလဲဖုန်းဆက်ပါအောင်လက်ဆောင်လေးပါလေးလာပြီးတော့ပြရအောင်နော်ဆိုတော့ဒီမှာကကိတ်လေးရှိတယ်မခွဲအောင်မှာတစ်ခါတည်းကိုရဲ့ဘတ်ဒီဝစ်ရှိနေနဲ့မှုတ်လိုက်ပါဒီလေးနော်ဆိုမိမယ်ဘွားမှာထချင်တာလေးနဲ့ဝစ်လုပ်ပြီးတော့ကိတ်လေးမှုတ်ပေးပါအောင်ထချင်တာကတော့တင်းကအင်းလေဖေးရမှာစတော့မယ်ဒီဘဝမှာဘောနောတဲ့နော်အကြောင်းလေးဝချွေးလေးပါရင်ဒီဘဝမှာအခြေအောင်သပြရစီဒီတော့ဒီဘဝမှာမိဘကိုဒီချက်ပို့ပြီးတော့ပို့ပြီးတော့ဘောနောအလုပ်ကြီးပြုစုတိုင်းနဲ့သာသမီတော့ပြောဖြစ်ပြရစီဒီခုနရဲ့သာသမီရဲ့ဘောဟိုဘယ်လိုမှမလဲတက်နိုင်တယ်လို့ဒီကနေအမြဲတမ်းဝိုင်းဝန်းကူညီပေးတဲ့သူတို့ဖြစ်ရှင်နေဖေးရမှာအကြောင်းမှာဘောနောအဲ့လိုဖြစ်ပြတဲ့အောင်ဖြစ်ရှင်ပါလေရှင်ညာကြီးပြောပါလေမှာဆိုတော့ဒီနေ့ဘလတိုင်းလေးမှမကောက်ဘူးနောက်နေ့ဒီမှာလဲတစားတဲ့တစားတစားတူတူပြီးရောချစ်ပြီးခင်လူတွေပေါ်ပါစေဒီမှာချင်းကြီးရတောင်းပေးပါနော်ဟုတ်ပါချင်းကြီးရတဲ့ဒီနေ့တင်းအတွက်ကိုဒါဘယ်လိုလုပ်မလဲဒီတိလာပြီးရောဟိုစပက်တိုက်ပြီးရဲ့သူတို့နော်ဒီမှာသူတကနဲ့လာပြီးရဲ့ဒီမှာအကောင့်လုံးဖြစ်အောင်လုပ်ပေးရတဲ့ချင်းကြီးရဲ့သူတို့ဘယ်လိုလုပ်မလဲချင်းကြီးကဒီကအဲ့ဒီ family ဒီမိသားစုကိုတင်ရလေကျေးဇူးအများကြီးတင်ပါတယ်တိတိတိအများကြီးနဲ့ပို့ပြီးတော့အောင်မြင်ပါစေလို့ကျေးဇူးအများတိုက်ပါတယ်โอเคมาเชิญๆตัวนี้ดูหน่อยครับโอเคครับอ่ะบันทีนี้เนี่ยตาลีทาแกมาเนาะบาลีเต็มกว่าแล้วเนาะแล้วก็จ้าครับเชิญๆมาไม่กลัวเลยจ้ะโอเคเลยค่อยเชิญดีนะครับจ้ะนะครับนี่ก็เปลี่ยนไปแล้วฮะนี่ก็เปลี่ยนก็โอเคโอเคลีก็เปลี่ยนซ้าแม่เนาะโอเคเชิญๆไปဘလူလည်းမသိပါဘူးရင်းတော့ခုံးလက်တွေမှာတော်တော်တုံရဲ့လားဟုတ်ပါရဲ့တော်တော်ဒီဇင်းကိုခေါ်လိုက်ပါဘာပြောလာလာနီနီမှာကိစ္စလိုက်ရပါတယ်ဆန္ဒစကားလေးကမရဘူးတော့ဒီကနားပါတယ်ဆန္ဒလေးသူဆိုးလဲကိုကဆုံးပါတယ်သူကစိတ်မကောက်ကိုဆိုးလဲသူ့ကိုဆုံးပါပြီသူကိုကစိတ်ကောက်နေရတာအဲ့လိုကသူစိတ်မကောက်တတ်တယ်လို့ဆိုတော့လေသူဆိုးလဲသူခံကိုဆိုးလဲသူခံလို့လားတော်ဆိုးရဲဆိုတာဟုတ်တယ်ဟုတ်တယ်အဲ့တော့အကြံပြရနေတယ်ကွာအိမ်မှာအခြေဆုံးဖြစ်တဲ့ခါကျတော့သူတို့နဲ့တွေ့တော့ကလေးပြင်တာကိုအပြည့်မလားကလေးပြင်တော့ကို့ကိုအဲ့လိုမျိုးကွာဟုတ်သင်နေနဲ့တော့လက်ကြည့်ရင်သင်လည်းကို့ကိုပဲချစ်စေချင်တာပြောပါလေကွာအဲ့လိုမျိုးလေးတခါကြရင်တော့ကိုစိတ်ကောက်တယ်အဲသူရဲ့ဟိုဖြစ်ကုန်တော့အမရဲ့တော့အန်တီကဘာမှမပြောဘူးသူမှအဲ့တခုကတော့ဘယ်လိုပဲဖြစ်ဖြစ်စိတ်ကစိတ်ကောက်မကောက်တဲ့ဘူးအဲတော့သူပြောပြီးတော့သူမှပတ်သက်ချင်တော့ဘူးဆိုကြကိုရီတို့ပဲတော့ကွာအဲ့လိုဟုတ်ကိုကတော့သိုးတယ်ကလေးလိုဖြစ်အဲ့တခါလေးပါဖြစ်ပြီးရေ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 နဲ့ဖုန်းကြော်ရတယ်တပါးပြန်ပြီးသွားပါတယ်အဲ့ကိုစိတ်အေးသွားပြီးတော့အမအေးတော့အဲ့လိုအဲ့လိုအခုနော်နာခံတာပါတော့ကလေးကိုနိုင်ကျင်တာပါတော့ဒါလေးကနိုင်ကျင်တယ်ဒါလေးပဲနိုင်ကျင်တယ်